အဓိကတော့ဟိုချစ်တဲ့သူနဲ့ပဲအညီပဲအချင်းယုံလေးပဲလိုလိုက်တာပါလို့ဟုတ်ပါ့။ချစ်သူတန်းကျွန်တော်9နှစ်ပေါ့နော်9နှစ်မှာဟုတ်ဆိုအရင်အေးစီးတဲ့မင်းသားတယောက်နေနေတည်းဒါရည်သားရှိလို့ရှိမှလားဘယ်မှာသိကြလဲကြောရပါတယ်သူနဲ့ကိုနေကအညိုကိုနေစိတ်ဟိုချင်းဟိုထတ်တူကြဖို့ရည်ကြီးရလေနော်ကိုကသူနဲ့ရှိနေပျော်နေရမယ်လို့မျိုးပေါ့နော်ဟိုကသူကသူနဲ့ဆိုရင်ပျော်နေရမယ်ဆိုရင်ဟာမျိုးရှိရင်တော့အမြန်လုံးယူလိုက်ပေါ့နော်ဒီချားလို့အကျဉ်းချမ်းပြရငဲပါတယ်တော်တော်ဟုတ်ရှင်းနေရှင်းနေလားဟုတ်ကဲ့ဒီကတော့ဟိုချစ်တဲ့သူနဲ့ပဲအမျိုးပဲအချင်းယုံလေးပဲလုလိုက်တာပါလို့ဟုတ်ဟုတ်ချစ်သူတန်းကျွန်တော်9နှစ်ပေါ့နော်9နှစ်မှာဟုတ်ဆိုအရင်အေးစေးတဲ့မင်းသားတယောက်နေနေတာရည်သားရှိလို့ရှိမှလားဘယ်မှာသိကြလဲပြောရပါတယ်ဆိုတော့လေးလေးပေါ်ရလေတို့ဒီထိုင်ကြတာအားဟိုဟိုပစ်တာမျိုးတွေ့ရတယ်ဒါကြအန်ဒီလေးတူပါလားဦးနဲ့တူပါအဲ့လိုမဟုတ်ပါဘူးဒီလိုပဲနေတတ်လို့ပါဟိုဟိုကဘယ်လိုပြောမလဲဟိုကျွန်တော်ကိုယ်တိုင်ကလည်းအမျိုးအပေါင်းတင်လဲမနိုင်ပြောရင်အမျိုးတိတ်မရှိဘူးပါမရှိဘူးနော်ဟိုရုံကဒီတကယ်ညနေနဲ့အတိုင်းဝိုင်းနေတော့ပေါ့နေရတယ်ဒါပေမဲ့အမျိုးအပြင်သွားလေးသွားထားတာကိုမရှိတာကျွန်တော်အလုပ်အားရတဲ့အချိန်ဆိုကျွန်တော်အိမ်မှာပဲနေဖြစ်တာများတယ်ပေါ့နော်အဲ့လိုမျိုးဟိုလိပ်ပြီးအပြင်ကိုတိတ်မသွားတတ်တယ်ပေါ့နော်နိုင်အောင်တွေပါတယ်ကျွန်တော်မထွက်ဘူးအမျိုးအိမ်မှာပဲကိုယ့်ဟာ AC ပဲနေတာအဲ့လိုပဲနေတတ်လို့အဓိကတော့အချင်းချင်းလေးပေါ့နော်အချင်းချင်းလေးပဲလုလိုက်တယ်ဒါပေမဲ့ပုံမတင်တာတော့မဟုတ်ပါဘူးကိုယ်အချင်းဟိုကပုံကလည်းမရသေးတာပါတယ်ပေါ့နော်ဒါပေမဲ့အမတယောက်ကတင်လိုက်တာဘယ်လိုပဲရနေဘူးကိုယ်ဖြစ်သွားတယ်အဲ့လိုလေးပါဟုတ်ဟုတ်ပါပြီအခုပုံလေးအခုပြောရတယ်အတဲကွဲဆိုပြောကြနေလေရှိတယ်မာကပြိတ်သက်လေးပေါ့ဘယ်လိုခံစားရလဲကိုယ်ကလည်းတယောက်နေကြတာလေကိုယ်ချစ်ပေးကြလို့ပေါ့နော်ဟိုဝမ်းသာပါတယ်လို့ဒါဟိုဘာဘာပြီးတော့အခုလို comment လေးရေးပေးပြီးတော့အချို့ကြောင့်လည်းအမျိုးနောက်တာစတာပါဟုတ်ကြောင့်အလုံးချစ်ပါတယ်လို့နောက်လည်းဒီဟာလောက်ရမှာပဲလေနော်နောက်အသက်ရွယ်အတိုင်းအသက်ရွယ်အသက်ရွယ်ရလည်းအမျိုးကိုရဘူးပေါ့နော်ဟိုဘယ်လိုမျိုးလဲအိမ်အောင်ကြနောက်ကြသွားရင်ရှေ့ဆက်လောက်ရမယ့်ဟာတွေကဟိုမိသားစုခုဖြန့်ပြီးဖို့ကြောင့်လေအញ្ញနောက်ကြသွားလိမ့်မယ်အားကြောင့်မို့ကိုရကိုပဲအချင်းချင်းပြီးတော့ကို plan လေးနဲ့သွားတာပါဟုတ်သူနဲ့ကိုနေကအမျိုးကိုယ်နဲ့စိတ်ဟိုချင်းဟိုထတ်တူကြဖို့ရည်ကြီးရလေနော်ဟိုတစ်ထပ်လုံးအားလုံးထတ်တူကြဖို့တော့မဖြစ်နိုင်ဘူးနော်အဲ့လိုဒီလိုမျိုးပေါ့ဟိုဒါမဲ့ကိုကသူနဲ့ရှိနေပျော်နေရမယ်လူမျိုးပေါ့နော်ဟိုသူနဲ့ဆိုရင်ပျော်နေရမယ်ဆိုရင်ဟာမျိုးရှိရင်တော့အမြန်လုံးယူလိုက်ပေါ့နော်သူချားလို့အကျဉ်းချမ်းပြတာတကယ်ရင်လူမျိုးရေးရှိရလေလူမျိုးရေးရှိရရှိနေကြွားရင်တက်ဆိုင်အမျိုးမြညာလေးတက်မှာကိုချစ်တဲ့ငမြန်ကြီးရတယ်ဒါကောင်းတာပေါ့နော်ဘင်းနာနေပြီးတော့သူကတော့ဟိုအကြံဉာဏ်တွေပေးနိုင်တဲ့လူတယောက်တော့ကိုယ်မှရှိလာတယ်ပေါ့နော်နောက်ပြီးတော့ဟိုကျွန်တော်ပြောင်းထင်သွားတာတကူကတော့အမျိုးပေါ့ဘာပဲပြောအပြင်သွားရင်ဟိုကျွန်တော်ဟိုအနီးကပ်ဟိုပါပြင်ဆင်ပေးလိုက်မဲ့လူတယောက်တော့ကျွန်တော်မှရှိလာတယ်ဟုတ်လားမမကြီးအဲ့တည်းငဲပါတယ်ကျွန်တော်တော့ဟုတ်ရှင်းနေရှင်းနေလားဟုတ်ကဲ့ဟိုပီတီဆိုတာထက်ဟိုသူကငယ်လို့ဟိုသူကဘာဖြစ်လို့မဟုတ်ဘူးလေတင်မှာဟုတ်ချစ်တာလေချစ်တာအတိအကျပဲအဲ့လိုဟာဒါဆက်ရမယ်ဟုတ်ကဲ့ကိုနဲ့ကြာနေနေတူလေးကိုကြာတူပဲလေးပညာဟောဘာကလို့ဆိုတော့တုံးဝင်တို့ရတယ်ကလေးရှိတာကိုလို့ဒါတော့မိန်းကလေးတိုင်းတော့တုံးဝင်တို့ကြာတာယူပဲလေအနေကျွန်တော်ရှိတာဟုတ်ကဲ့ကိုကဒါဘယ်လိုလေးနားလဲပြပြလေးရရှိတယ်ပေါ့နားလဲပြောပြကျွန်တော်အဲ့လိုဟိုဘယ်လိုပြောမလဲအလုတ်ကအလုတ်ပဲလေနော်အလုတ်ဆိုတာအဲ့လိုထူးထူးပြီးတော့ပြောပြနေတော့နေရလည်းမလိုတော့မလိုပေါ့နော်သူလည်းအဲ့လိုအဲ့လောက်ကြီးတော့မဖြစ်ပါဘူးကျွန်တော်မြင်ရလဲကျွန်တော်ကအဲ့လိုပြောပြရများတယ်ဟိုသူ့ကိုလှုပ်ရှားရှင်ကျွန်တော်ဟိုသူ့ကိုကြိုပြောထားလိုက်တော့ခါကျတော့သူတဝင်းတို့ကြမလိုတော့ဘူးအားလုံးကအမျိုးအားလုံးသူကြိုသိနေပြီသားဖြစ်တဲ့တော့ကြောင့်မို့လေအဲ့ဒါတခုပေါ့နော်အခုကအခုတို့မင်းကပွဲလုပ်ပေးတဲ့ဟာတွေနေရာတွေနဲ့ပြပြလို့ရတယ်ပြင်ရမှာလို့ကံပြားမှာအင်းရကံပြားမှာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆန်ကြည့်ဟုတ်အဓိကတော့ဟိုခဏဝါတိုင်းအချိန်တစ်ခုပေါ့နော်ကျွန်တော်ရောက်ရင်ကျွန်တော်ဟိုတင်ဖို့ပါပဲအခုကကျွန်တော်မတင်ခင်သူများတင်လိုက်တဲ့ခါကျတော့အမျိုးအဲ့လိုဖြစ်သွားတာပါကျွန်တော်ကလည်းတင်ဖို့အစီအစဉ်ရှိတယ်တစ်တော့မှာတင်လာတဲ့ဟာတွေက screen shot တွေနဲ့အခုတက်လာတာမျိုးပေါ့ကျွန်တော်တင်လာတာမဟုတ်ဘူးကွအဲ့လိုသူတို့ကပို့အရင်တင်လိုက်တော့အဲ့လိုအဲ့ဘက်မှာပါဖြစ်သွားတာပါဟုတ်ဘယ်လိုပြောမလဲအမှတ်ရလည်းအများကြီးပေါ့နော်ဟုတ်အဓိကကျွန်တော်လည်းနေထွက်နေရတယ်များတယ်လားတယောက်နဲ့ကြောက်တာအမျိုး तू က तू လို့ကိုလို့ဆိုတော့တိတ်တယ်မတွေ့ဖြစ်ဘူးပေါ့နော်တွေ့ဖြစ်တဲ့အချိန်ကနည်းနည်းတယ်ပေါ့ကျွန်တော်နေသွားရင်3-5လအနည်းဆုံးကြာတော့ကြာရခါကျတော့ပြန်လာတဲ့အချိန်တွေပဲတွေ့ရတာပေါ့နော်အဲ့လိုကအဲ့ကျတော့ဟိုဘာပြောနော်ဝေးနေလဲချစ်တယ်နီးနေလဲချစ်တယ်နီးကချစ်နေဝေးချစ်တယ်ချစ်ပါရဲ့လို့သူလည်းဆိုတော့ဘယ်မှာတွေ့တယ်လဲကနေကအမျိုးဟိုဘယ်လိုပြောမလဲပွဲတစ်ပွဲမှာတွေ့ရတာလို့ဟုတ်ရဲ့စားတယ်ဟုတ်ကဲ့ဟုတ်ကျန်အောင်ပို့ရတာခက်ခဲလိုက်ခဲ့ရတယ်ဒီမှာလေးကြတာ
เออไอ้หลูเราไม่ใช่หรอกเราจะเอาอะไรโหดูสกาอเปลี่ยนแปลงเปียวเนาะดิอุคิกก็เลยเต็มมาคือออนไลน์นี่บายอ่ะนี่แหละสกาเปียวอ่ะไอ้หลูไอ้หลูอ่ะนี่ကျွန်တော်လောက်ရမယ့်လို့ကျွန်တော်ဆက်လုပ်နေဦးမှာပဲပေါ့နော်အဲစကားရဲ့ဆက်ရည်နေဦးမှာပဲဆိုတော့အထွေထူးတော့မရှိပါဟုတ်ကြောင်းလဲပါတော့ဟိုမင်းမရပါဘူးပေါ့အင်းတော်ကြပါဒါပဲရှိတယ်ကျွန်တော်ဒီတိုင်းပါဟုတ်ဘယ်လိုကြောင်းလဲပါဦးလဲအင်းနာအင်းနာရှင်ဖြစ်သွားပါလေဒီပြန်လို့ဒီနားရမျိုးပါမျိုးရှိဦးမှာမရှိပါဘူးဟုတ်ဟုတ်ကဲ့ပြန်လို့ပြန်လို့ဟောလုတ်ဖြစ်နေဦးမှာပါဟုတ်ဟောဆက်လန်တို့လည်းရဖြစ်နေမှာပါဟုတ်ရုံးမှာလည်းကျွန်တော်ဒီဆက်ရှိနေဦးမှာပေါ့နော်အမဒီဖုန်းနဲ့ဆက်သွားနေဦးမှာပါဟုတ်โอเคအခုလို comment လေးလည်းမြင်ရပါတော့เนาะဟိုဝိုင်းလည်းရှင်းကြပြီးတယ်အားလုံးလည်းဆုတောင်းပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့